တင်းနေကိုပိုင်ဆိုင်နိုင်ဆိုရင်တော့ဒီဗီဒီယိုလေးကိုစာဆုံးကြည့်တင်တယ်ဒါပေမဲ့ရင်းနှောင်းကဗီဒီယိုအတူတူလေးပဲလုပ်ပြီးဖြစ်တယ်ဒီတစ်ခေါက်ကကြတော့အတူတူလေးလုပ်ပြီးခဲ့တာရောအပြည့်ကိုတခြား information တွေအကုန်လုံးကိုဒီဗီဒီယိုတစ်ခုထဲမှာအကုန်လုံးကိုဆူဆူစီစီနဲ့အကုန်ပြပြထားတယ်ဆိုတော့တကယ်လို့ကတင်းနေလက်ရှိထွက်နေရလို့တင်းနေထွက်မှာကိုကြောက်တယ်လို့အမဲဆက်လေးစထွက်နေရလို့ဆိုရင်တော့ဒီဗီဒီယိုကိုအဆုံးအထိကိုကြည့်ပြီးပို့လို့လိမ့်မယ်မင်္ဂလာပါကျမတို့လူတွေပါအရေးပြချက်မှရင်းနှီးလာပါကို knowledge sharing လုပ်ပြီးနေတဲ့ aesthetic ဆရာဝန်ဖြစ်ပါတယ်ဆိုတော့အစာတူထွားလေးဖြတ်ချင်တာပဲဖြစ်ဖြစ်ဒါရောကို online ကနေဆွေးနွေးကြတာပဲဖြစ်ဖြစ်ဆိုရင်တော့ဒါရောက Facebook page ကနေပြီးတော့ဆက်သွယ်လို့ရတယ်တကယ်လို့ဒီလိုမျိုး knowledge sharing video အရှိကိုကြည့်ကြတဲ့ဆိုရင်တော့ YouTube မှာ subscribe လုပ်ရတယ်ဆိုရင်တော့ subscribe လုပ်ထားဖို့လိုလိမ့်မယ်တင်းနေကြအောင်ဆက်ပြောရမယ်ဆိုရင်တော့ဘလူရီတီးချင်တာကကြတော့တင်းနေကပြောက်မှာလာအခုတော့တင်းနေဖြစ်နေရဲမဲနေရဲကို confidence ရကြည့်ရဒါကြီးကိုသက်သာကြတယ်ပြီးတော့ဒါဆိုရင်အခုလိမ့်နေတဲ့ skin care တွေလည်းဟိုကလိမ့်လိုက်တယ်ဆိုရင်တက်တာပါမှာလားအဲ aesthetic skin care တွေမှာရောတိန်းကို10နဲ့ချီပြီးတော့သုံးနေရတယ်အဲအဲ့လိုမျိုးတွေဆိုရင်တော့ဒါအလုံးဝ treatment တွေအကုန်လုံးစာဆုံးယူပြီးလိုက်ရင်တင်းတင်းကတက်တာပါလားလုံးဝပြန်မဖြစ်တော့ဘူးလားဆိုပြီးတော့ warning ဆက်ကြတယ်ဆိုတော့ဒီ video မှာဒီကြောင့်လေးတွေဖြည့်ပြီးပါမယ်ဆိုတော့အမှန်တိုင်းhonest ပြောရမယ်ဆိုရင်တော့ဒီနေ့ကမပြောင်းဘူးစီချိုယောဂာနဲ့ကြည့်တယ်ကိုမှစီချိုယောဂာရှိနေနေပြီးသားဆိုရင်ဒီစီယူမတအောင်ကကြတော့တို့တို့ကတကြားကိုရှော့ရတယ်။တကြားစားလာတယ်တကြားပါဝင်တဲ့စားတော့ဒီစားနေသေးတွေကကြတော့ဒီစီယူကတက်နေပါပဲ။ဘလို့ပဲစီယူကြစီဘလို့ပဲတောက်တော့တစ်ဖက်ကနေမျိုးကိုကတကြားတွေစားနေသေးတွေကဆေးရတာဒိုးစီရတာတိုးပြီးတော့ပတ်စံတွေကုန်ကြရင်တော့များသွားနိုင်မယ်။အဲဒီဘက်ကတခြားတွေမလျှော့နိုင်သေးတဲ့တွေကကြတော့ဒီဘက်ကလည်းများများလာမယ်အဲလူလည်းမတတ်တာအောင်နောက်ဆုံးတစ်ဖြည်းဖြည်းလူကလည်းအဲ quality of life ကပူပူပြီးတော့မကောင်းတော့ဆိုတော့ဒီလိုမျိုးပုံစံမျိုးပဲတင်းတိတ်ကလည်းဒီလိုပဲဆိုတော့ဘယ်လိုပဲတောက်ဆေးတွေတောက်တောက်လိမ့်ဆေးတွေလိမ့်လိမ့်ဘယ်လိုပဲ skin care တွေအမျိုးပဲပြောင်းပြောင်းပေါ့နော်တကယ်တမ်းသူ့ကိုဖြစ်စေတဲ့အကြောင်းရင်းလေးတွေကိုကျွန်တော်တို့ကရှောင်ဖို့လို့လေပြောင်းပြန်လှန်ဖို့လို့လေအဲလိုမျိုးမလုံးနိုင်သေးတဲ့တွေကကြတော့ဒီဘက်မှာငွေကုန်ကြေးကျများပြီးတော့လူသာပန်းသွားမယ်ချိန်သာကုန်သွားမယ်အဲတင်းတိတ်ကဘယ်တော့မှလည်းတတ်တာမဟုတ်ဘူးဒါပေမဲ့ကိုကလိန်ပါတယ်ဖြစ်စီတဲ့အကြောင်းရင်းလေးတွေကိုလည်းကိုကပြောင်းပြန်ပြန်လှန်နိုင်တယ်ကျူဆိုင်နိုင်တယ်ဒီဘက်ကလည်းကုသမှုတွေနဲ့ပေါင်းနိုင်တယ်ဒီနေ့ကဘာကြောင့်ဖြစ်တာလဲဆိုတဲ့အကြောင်းရင်းလေးတွေကိုကိုကအကြောင်းရင်းကိုငါးခါနာနာသိပြဆိုရင်ဒီနေ့ကိုတော်တော်ကြီးကိုမဆိုးအောင်ထိန်းလို့ရတယ်ဆိုတော့အာပြောချင်တာကကြတော့အကြောင်းရင်းဒီအရင်ရေးကြည့်ရဒီနေ့ကိုဖြစ်စီရ cost ကတော်တော်အရေးကြီးရဖြစ်စီရဲ့အကြောင်းရင်းနံပါတ်၁ကကြတော့ဟော်မုန်းအမျိုးသမီးတွေဟော်မုန်းဆောင်တဲ့အချိန်အဲယာတီချိန်သွားတဲ့အချိန်အဲဒီနဲ့ချိန်မှာဆိုရင်အရင်တော့တင်းတင်းမထွက်ခဲ့တဲ့ဟာတွေကအခုချိန်မှာဆိုရင်ညထွက်လာတဲ့ဟာတွေကကျွန်တော်တို့ရှောင်လဲလို့မရအောင်နောက်ထပ်ရှောင်လဲလို့မရတာကကြတော့ change ပေါ့နော်မျိုးဗီဇာအရာကိုဒီတင်းတင်းလေးတွေကထွက်တတ်တယ်ဆိုရင်ရှောင်လဲလို့မရအောင်နံပါတ်၃ကကြတော့ဒီ CO OC base လေးတောင်းနေတဲ့ဟာပေါ့နော် contraceptive တွေ base တွေထောင်းကြပြီးတဲ့အချိန်မှာကလေးမလို့ကျွန်တော်တာချထားတဲ့အနေထားမှာဆိုရင်အဲတောက်ဆေးတောက်တဲ့အချိန်မှာဆိုရင်တင်းတင်းလေးတွေထွက်လာတယ်အဲ့လိုမျိုးနေထားဆိုရင်တော့ဒေါက်တာတို့ကဒီထွက်စီတဲ့ဒီဟော်မုန်းစိတ်ကိုခဏဟိုဟာရပ်ထားပြီးတော့တခြားပေါ့နော်ဒီ implant ထဲမလားလက်မအောင်မထဲမလားပြီးတော့ဒီတအိမ်ထဲမှာဒီ tube လေးထဲမလားပေါ့နော်အဲ့လိုမျိုးတခြားနည်းလမ်းတွေနေတာတို့စဉ်းစားလို့ရတယ်ပြီးတော့နောက်တစ်ခုကကြတော့ sunlight ရဲ့ထေးကြီးရဲ့အဲ့နောက်ခုကကြတော့တင်းတင်းကိုဖြစ်စီတဲ့အကြောင်းရင်းထဲမှာတကယ်ကိုအဆိုးဆုံးနဲ့တကယ်တရားခံမယ်တော်တော်များများနေရလူတွေပေါ့နော်တတိထားမိကြအောင်ဆိုတော့နေအောင်ခြေသည်တော်တော်ဆိုးတယ်နေရာစီနဲ့ပတ်သက်ပြီးတော့အပူနဲ့ပတ်သက်ပြီးတော့ဒါကနောက်အနောက်မှာတော်တော်ထပ်ပြောမယ်အခုကကြတော့ဖြစ်စီတဲ့အကြောင်းရင်းထဲမှာဒါကတော်တော်ဆိုးရဲဆိုတာအမှတ်ထားရရပြီပြီးတော့နောက်တစ်ခုကကြတော့ cosmetic product ပေါ့နော် cosmetic product ကိုဒါတော်တို့ကကောင်းနေဆိုတဲ့အတိုင်းကိုဒါတော်တို့ကအရန်ကိုလိုက်နေကြတယ်ဆိုတော့ cosmetic product ကဒီတင်းတိတ်တွေကိုတတ်တာစီတဲ့ဟာဒီထဲမှာဆို allergic ဖြစ်တဲ့ခဏခဏလဲနေကိုနဲ့တဲ့မှန်မသိမတဲ့မှန်မသိပေါ့နော်သူများကောင်းနေလို့ဟာညနာပေါ်တင်းတဲ့ချိန်မှာ allergic ဖြစ်သွားတယ်ဆိုတင်တာများပြီးတော့တာသွားရဲဆိုတော့မရှိဘူးပေါ့နော်တင်တာများပြီးတော့ဘာနဲ့မတင်မှမသိမှလည်းအလဲကျစ်ဖြစ်ပြီးတော့ဟိုဒီတင်းနေတွေပေါ့တစ်ခါတည်းထွက်လာတယ်အဲ့လိုမျိုးနေနေဖြစ်များတယ်ပြီးတော့နောက်ဆုံးတစ်ခုကကျတော့ဒီ head issue ပေါ့နော်ဒီ thyroid ဖြစ်နေရဟာပေါ့နော်ဟော်မုန်းမြောင်းနေဖြစ်တာပေါ့အဲ level ကြီးယောဂါလို့ဒီမှာတောင်းတာပေါ့နော်အဲ့လိုမျိုးနေထားရဆိုရင်လည်းပဲနေနေဒီထွက်လာတယ်တချို့ကျတော့ထိတ်ခတ်တာရှိရဲ့အများတော့ဟို allergic history ရှိရဲ့အဲတချို့ကျတော့လည်းဒီစီးမှုစားလိုက်တာနဲ့ဟို allergic ဖြစ်တယ်ဘာကြောင့်မှ allergic ဖြစ်ဖြစ် seasonal flu ကြောင့်မှဖြစ်ဖြစ်ပေါ့နော်ဒီလိုမျိုး
မျိုး health issue နဲ့ပတ်သက်တယ်ဆိုရင်လည်းဒီနေ့ကမပြောင်းနိုင်ဘူးပို့ပြီးတော့ပွားတယ်အဲ့ဒီလိုထားလေးရှိရပေါ့ဒါတွေကကြတော့ဖြစ်စီတဲ့အကြောင်းရင်းလေးပေါ့နော်ဒီအပိုင်းမှာကကြတော့တင်းတင်းဖြစ်စီတဲ့ pattern စီးတွေရပြီးတော့ double layer စီးတွေရဆိုတာပြောပြမယ်ဆိုစိတ်ဝင်စားဖို့တော့ကောင်းတယ်သတိထားမိလားမသိဘူးတချို့တင်းတင်းတင်းကကြတော့ဒီလိုဖူးတွေမှာရှိတယ်ဒီနှာခေါင်းတွေမှာရှိတယ်ဒီနေရာတွေမှာရှိတယ်တချို့တွေကကြတော့ဒီအပေါ်တွေမှာပေါ့ရှိတယ်ဒီ type ကိုကြတော့ central facial လို့တောင်းနေပေါ့နော်၃မျိုးရှိရသူကကြတော့ဒီလိုမျိုးပေါက်တတ်တဲ့ဟာတွေကကြတော့ central facial လို့ခေါ်တယ်ဒီနားမှာပဲစုပြီးတော့ပေါက်တဲ့ဟာကကြတော့ menopause pattern လို့ခေါ်ပြီးတော့ကျွန်တော်တို့ကဒီနေရာပဲကွက်ပြီးတော့မဲနေတဲ့ဟာကကြတော့ melanin pattern လို့ခေါ်တယ်အဲငါ melanin pattern ဖြစ်နေရဲ့ငါ menopause ဖြစ်နေတဲ့menopause ဖြစ်နေတဲ့လူတွေကလည်းစိတ်ကြီးမဝင်နေပေါ့နော်ဆိုတော့ menopause ဖြစ်နေတဲ့လူတွေကလည်းတကယ်လို့ဂယုမဆိုင်ဘူးဆိုရင်ခုနကဒီနားတွေဒီနားတွေဒီနားတွေပါအကုန်လုံးပြန့်သွားတတ်တယ်အဲတော့ melanin pattern နဲ့စားခဲ့တဲ့လူတွေကလည်းအစဒီနေရာမှာပဲရှိရဲ့ဒါပေမဲ့ကိုကဂယုမဆိုင်မဆိုင်တဲ့လူမျိုးဒီနေရာတွေရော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 အကုန်လုံးကိုပြန့်သွားနိုင်တယ်ဆိုတော့ဘယ် pattern ကိုပဲပိုင်ဆိုင်တာကိုကဘီးမဆိုင်နိုင်လို့ဆိုရင်မျက်နှာတစ်ပြင်လုံးထိကိုဖြစ်နိုင်တယ်ဆိုတာကိုပါသိထားပါမယ်ပြီးတော့ layer အနေနဲ့တော်တော်ပြောမယ်ဆိုရင်ဒါကကျွန်တော်တို့အမြင်နဲ့ဆရာဝန်တွေပေါ့နော်အမြင်နဲ့ကြည့်ရရှိတယ်လူနာကနေပြီးတော့ကိုယ့်စီကိုလာပြပြီဆိုရင်မျက်နှာဖြူပြဲပြီးတော့ကြည့်ရတယ်အဲ့ဒါဘာလို့ကြည့်ရလဲဆိုရင်သူ့ရဲ့ဒီ melasma ပေါ့နော်တင်းတိမ်လေးကအပေါ်မှာပဲရှက်ပြီးတော့ရှိနေရလားမဟုတ်အတွင်းမဲ့မှာရှိနေရလားအတော့မဟုတ်နှစ်ခုလုံးပေါ့နော်အဲ့ဒီ layer နှစ်ခုလုံးအလွှာနှစ်ခုစလုံးမှာရှိနေရလား mix type လားဆိုပြီးတော့တို့အငြင်းခွဲလေးရှိရယ်ဘာဖြစ်လို့ဆိုအဲ့ဒီပုံမှာမူတည်ပြီးတော့တို့ကကုသနည်းလေးနည်းနည်းလေးတော့ကွယ်ဆိုတော့ဒါပေမဲ့များသောအားဖြင့်ကကြတော့ဒီလိုမျိုးအပေါ်ရောအောက်ရောနှစ်ခုလုံးကိုရှိနေရယ် melasma type လေးတွေပုံများကြတယ်ပေါ့နော်ဒါကကြတော့ just for knowledge ပေါ့နော်ဆရာဝန်တော်တော်များများကကြတော့ဒါအပေါ်မှာလားအောက်မှာလားနှစ်ခုရောနေလားပုံမှာမူတည်ပြီးတော့တို့ treatment ရဲ့ပုံစံလေးကိုကွဲဝါမျိုးလေးတော့ရှိရယ်ဒီဘိုင်းကကြတော့ precaution ပေါ့နော်ဘယ်လိုကြိုးစားရမလဲဆိုတာလေးကိုတော့ပြောပြမယ်ဆိုတော့ခုနကဖြစ်စီတဲ့အကြောင်းရင်းတွေကိုမူတည်ပြီးတော့ပဲဒေါက်တာအဟာလေးရင်းနဲ့ချိတ်ချိတ်လေးတော့ပြန်ပြောမယ်เนาะဆိုတော့ခုနကဖြစ်စီတဲ့အကြောင်းရင်းတွေမှာဆိုရင်တော့ခုနကကိုယ်ဝန်ဆောင်တဲ့ကိစ္စတွေဟို OCP တောက်တဲ့ကိစ္စတွေဒီယာလီထိုင်တဲ့ကိစ္စတွေကကြတော့တို့အများကြီးရှောင်လဲလို့မရအောင်ဘာမှလည်းထူးထွေပြီးတော့လုပ်လို့လည်းမရအောင်ပေါ့နော်ဒါကကြတော့ထားလိုက်မှပဲရတော့မယ်ဒါပေမဲ့ဒီလိုမျိုးစံချဖြစ်နေတဲ့အချိန်မှာဆိုရင်တော့တို့ကကြတော့ဆန်းချွင်ကိုအရန်ကိုကြိုးစားပြီးတော့လိမ့်ရတယ်ဆန်းရွှင်ကြီးလုံးဝအသက်ပဲဒီလိုမျိုးရှောင်ရွက်လို့မရတဲ့အနေအထားတစ်ခုကိုဖြစ်နေတယ်ဆိုရင်ဒီကပ်ပုံမပွားအောင်လုပ်ဖို့ပဲပုံမှာတောင်းဝန်ရှိပါတယ်အဲ့လိုမျိုးဆိုရင်ဆန်းရွှင်ကအရင်ဟုတ်ဘူးအသက်ပါအဲ့တော့ OCP နဲ့ပတ်သက်ပြီးရင်ကြတော့တော့ကိုကဒီ OCP ကိုတောင်းတောက်လိုက်တဲ့အချိန်မှာအဆင်မပြေဘူးဆိုရင်တော့တခြား method တွေနဲ့ပြောင်းလို့ရအောင်ရနိုင်တယ်အဲ့လိုမျိုးဆိုရင်တော့ကိုက OCP နဲ့ပြန်ပြီးတော့တိုင်ပင်မှုလုပ်လိုက်မယ်ပြီးတော့နောက်တစ်ခုကဟိုဟာ change ကိုကကြတော့ ignore လုပ်မှပဲရမယ်ပေါ့နော်ပြီးတော့ကိုကကြောင့် sun exposure နဲ့ပတ်သက်ပြီးတော့တည်တည်ချာချာအခုဒီမှာပြောပြမယ်ဆိုတော့နေအောင်ချီကအရန်ကိုကြောက်မှောက်တယ်1800 1900ခုနှစ်ကြီးလောက်မှာဆိုရင်နေအောင်ချီကိုနေအောင်ချီပေါ်မှာသွားခန်းဟိုဗိုက်တာမင် D ဓာတ်ရတယ်နေအောင်ချီကခန္ဓာကိုယ်အတွက်ကောင်းတယ်လို့ပြောခဲ့ကြတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ဒီတုန်းကဆိုတော့တို့မှာ follow ရှင်းနေမှာဖြစ်ပြီးဘူးလေလူညဉ့်ညံ့နေဆိုတာမရှိဘူးတေဦးအုံဆုံးမှအနေနဲ့အဲ့လောက်ပျက်စီးသေးတာလည်းမဟုတ်ဘူးပေါ့နော်အခုတော့တို့2023ပြီဖြစ်လာပြီအုံဆုံးလောက်ပျက်စီးသွားရင်လူညဉ့်ညံ့တာအရင်များသွားပြီဆိုရင်ဒီကဘာပေါ်ကြားရောက်တဲ့နေအောင်ချီကအရန်ဟိုကိုခင်းလို့ရောင်ချီပေါင်မှု index ကတအားများဆိုတော့အဟာဒီဒီအရေပြားကိုထိတာနဲ့ဟိုကို harmful ဖြစ်တယ်အနေနဲ့အရန်များတယ်မတော်ရင်မတော်သလိုဒီဟာ light တွေနဲ့ဒီ UV rays တွေနဲ့ထိတွေ့တာအများကြီးများတယ်လို့ဒေါက်တာတို့ရဲ့ UV cells တွေအကုန်လုံးပျက်စီးပြီးတော့ဟိုကို cancer cell တွေအထိဟိုကိုပြောင်းနိုင်တဲ့ဟာကိုသိရမယ်ဒါကြတော့ကျွန်မရေရှူတော်နေမြင်ပေါ့ဒါပေမဲ့တော့ကိုယ့်က melasma နဲ့ပတ်သက်ပြီးတော့တင်းတင်းနဲ့ပတ်သက်ပြီးတော့ပြောနေရဖြစ်တဲ့တွေ့ဒီအလားပါရှူတော်ကနေပြီးတော့ဒါတော့ဆက်ပြောသွားမယ်ဆိုတော့ဒီဟာကဒီအောက်ကိုရောက်ပြီးဆိုပါနဲ့ဒီရေပြားအောက်မှာတော့ melanin ဆိုတာရှိတယ်အဲ့ဒီ melanin ကအရန်ကိုပြောတယ်အဲ့ဒီ ultraviolet rays UV light ဒီထဲကိုဖောက်ဝင်ပြီးဆိုတာရေပြားအောက်ကိုဖောက်ဝင်ပြီးဆိုတာအရန်ကိုပြောတယ်သူကကပြီးတော့ကိုတက်တာပြီးတော့ပူရင်ပူသလိုကိုဒီကပြီးတော့ကိုအပေါ်ကြွားတက်လာတာပြီးတော့ဒီနေအရှင်ပေါ့နော်အထဲကိုဒီခန္ဓာကိုယ်ထဲဝင်ပြီးဆိုတာနဲ့ကိုပျော်ပြီးတော့ကိုတက်လာတယ်ဆိုတော့အဲ့ဒီနေအရှင်ကဒေါက်တာတို့ခန္ဓာကိုယ်ကဖောက်တယ်မဖောက်ဘူးလို့ဒေါက်တာတို့က sense လုပ်လို့မရအောင်ခံစားလို့မရအောင်ပြီးတော့နောက်တစ်ခုကကျတော့ဒေါက်တာတို့ပူရယ်မပူဘူးဆိုတဲ့ခွဲတဲ့ကိစ္စပေါ့နော်
တို့တို့ဒီအောက်ပိုင်းနေသားမှာဆိုရင်နေပူတယ်ဆိုတဲ့ခံစားချက်ရပြီမယ်။တောင်ကြီးတို့တောင်ပေါ်ဒေသတွေမှာဆိုရင်တို့ကအေးအေးလာဖြစ်တဲ့အတွက်တို့ကနေမပူဘူးဆိုပြီးတို့ကခံစားရတော့ဘာဖြစ်လို့ဆိုတော့ sunscreen မလိမ့်ဘူး။အဲ့တော့တို့ကsunscreen မလိမ့်တော့အေးတယ်ရာသီဥတုကအေးနေရင် sunscreen မလိမ့်ဘူးဒါပေမဲ့တို့ကြည့်လိုက်တဲ့အချိန်ကျရင်ဒီနားမှာအမြဲတမ်းတင်းတိတ်အကွက်ကြီးလာအမြဲတမ်းရှိရယ်ဆိုတော့ဒီဟာကိုကြည့်ချင်းအပြင်တောင်ပေါ်ပဲဖြစ်ဖြစ်တောင်ကပဲဖြစ်ဖြစ်ပေါ့နော်ပူတာနဲ့အေးတာနဲ့ခွဲထားတော်ညာလေနေရတဲ့ရောက်မှုကအရေးပြောက်ကိုတက်ရောက်တာကအတူတူပဲမယ်လနင်ထွက်တာကအတူတူပဲတင်းတိတ်ထွက်တာကအတူတူပဲအဲ့တော့ဒေါက်တာတို့ကခံစားချက်ဖြစ်တဲ့ပူတာနဲ့အေးတာနဲ့ကိုဒေါက်တာတို့ကခွဲလို့မရဘူးဒီ ultraviolet rays ကကဘာပေါ်ကြောက်နေတဲ့ဟာကအရန်ကိုကြောက်ဖို့ကောင်းတယ်ဒါသီးခန္ဓာကိုယ်ထဲဝင်သွားရတယ်မလနင်ကတပြီးတော့ထွက်တယ်ဒီလိုမျိုးတစ်ခုနဲ့ပဲဒေါက်တာတို့ဆုံးဖြတ်လို့ရတယ်ပူတာနဲ့အေးတာနဲ့ဆုံးဖြတ်လို့မရဘူးဒါကြတော့ဒီနေနဲ့ပတ်သက်ပြီးဒေါက်တာတို့ဆုံးဖြတ်တဲ့ဟာပေါ့နော်ပြီးတော့နောက်တစ်ခုကနေနဲ့ဓာတ်ရိုက်ထိထွေးမှာဒေါက်တာတို့ကဒီမယ်လနင်ထွက်တာမဟုတ်ဘူးနေအချိန်နဲ့ထိတွေ့တာနဲ့မယ်လနင်ကထွက်တယ်ဆိုတော့နေမှာဆိုပို့ပြီးတော့တိတယ်နေမှာကကြတော့အိမ်ကကြတော့ open air tight ဖြစ်တယ်ပေါ့နော်ပတင်းပေါက်တွေအကုန်လုံးဖွင့်လာပြီးတော့နေကြတာ air con ခန့်နဲ့နေကြတာမဟုတ်ဘူးအဲ့တော့ weather ပူရင်ပူတော့လို့ summer တွေမှာအထူးသဖြင့်ဆိုရင်အဲ့ဒီနေအချိန်ကိုပို့ပြီးတော့ဟတ်တယ်ပေါ့နော်မျက်နှာကိုဟတ်တယ်အဲ့လိုမျိုးအချိန်ရတာနဲ့ဟိုမယ်လနင်တွေကပျော်ပါပြီးတော့ကိုကပြီးတော့ဟိုထွက်တာအဲ့လိုမျိုးတခုပြီးတော့နောက်ထပ်တစ်ခုလူတွေ game ဆိုင်ပြီးတဲ့ဟာနော်အေကွန်ခန်းထဲမှာနေတာပဲကားထဲမှာနေတာပဲအေကွန်ခန်းထဲမှာနေရပဲဒါပေမဲ့ဒီပတင်းပေါက်ရဲ့အပြင်ဘက်မှာဆိုရင်ဒေါက်တာတို့ကနေအရှင်အရန်ပူရဲ့ဒါပေမဲ့ပတင်းပေါက်အတွင်းပတင်းပေါက်ရဲ့အတွင်းမှာကားထဲမှာဒီအခန်းထဲမှာကကြတော့အေကွန်ရဲ့ temperature ကြောင့် temperature က 16 degree celsius ဖြစ်နေမယ် 22 degree celsius ဖြစ်နေမယ်ဘယ်လိုပဲဖြစ်နေဖြစ်ဒီပတင်းပေါက်ကိုဖြတ်နိုင်တယ်နေအောင်စီကအဲ့ဒီအပြင်ဒေါက်တာတို့ရဲ့ဒီအရည်ရာထဲကိုဖောက်နိုင်တယ်အဲ့ဒီဟာဒီလေဗန်လင်းနဲ့ပို့ဖြစ်စီအဲ့တော့စကားကိုကတ်တက်ပြီးတော့ပြောရမယ်ဆိုရင်တော့ဒီပတင်းပေါက်အနီးနားမှာရှိတဲ့အဲစပွဲမှာကိုကအလုံးလုံးလေးလေအဲ့ဒီပတင်းပေါက်အနီးကနားမှာရှိတဲ့စာကြည့်စပွဲနားမှာအလုံးလုံးလေးလေကိုရဲ့ဒီညာဘက်ခြံဆိုပြီးဒီညာဘက်ခြံကဒီတင်းတိတ်ကထွက်ဖို့ chance ကပို့ပြီးတော့ညာလေးလေးပဲဒါပေမဲ့အဲ့ဒီဟာနဲ့အဲ့ဒီပတင်းပေါက်နဲ့ဝေးသွားလေးလေးဝေးသွားလေးလေးဆိုရင်တော့အဲ့ဒီနေအရှိန်ကိုအရင်ကကထိတွေ့ဖို့ chance ကတော့ပို့ပြီးတော့နေသွားရေပေါ့နော်ဒါကြောင့်စကားကတ်တက်ပြီးတော့ပြောမယ်ဆိုရင်တော့ဒီပတင်းပေါက်နဲ့နေလေးလေးဒေါက်တာတို့ရဲ့ဒီဟာလေးတွေကဖောက်ဖို့ chance ကပို့ပြီးတော့ညာလေးလေးပဲအဲ့တော့ဘာလို့ရမလဲဘာလို့ရမလဲကားထဲမှာဆိုရင်တော့ဒေါက်တာတို့ကကားမောင်းနေဆိုရင်တော့ UV ray တတ်ထားဖို့လိုတယ်။ဒီကားမှန်ပတ်ပတ်လေတွေဆိုရင် UV filter ရှိတတ်ထားဖို့လိုဘူးလို့လေ။ဒီဟာတွေက6လလောက်ပဲခန့်တယ် UV filter ရှိရပါတော့။ဒါပေမဲ့အဲ့ဒီ UV filter ကတ်ထားရင်တော့နေအချိန်ကဒေါက်တာတို့အရင်ပြောင်းမဖောက်တော့ဘူးလားဆိုတော့ no ဖောက်နိုင်တယ်။ဒီကားရဲ့ UV ultraviolet rays ကဒီဟာခန့်ထားလိုက်လို့ windows မှာWindows မှာတော့ UV filter တစ်လွှာလေးပဲကတ်လိုက်တာ။သူကနည်းနည်းလေးပဲinter ဟာပါလဲ။နှောက်နေသွားတာပဲရှိရ။တို့ရေပြတဲ့ဒီဝင်နိုင်သေးရယ်။ဝင်နိုင်သေးတာဖြစ်တဲ့အတွက်ဒီဟာကလည်းပြီးရင်6လလောက်ပဲခန့်တာ။ဒီ filter တွေကအဟကြောင့်အဲ့ဒီ filter တွေကိုတို့ကအမြဲတမ်း6လကြာတစ်ခါ6လကြာတစ်ခါလဲပေးနေဖို့လိုတယ်။ဒီဟာလဲပေးနေတာတော့မှတို့ကိုဖောက်နိုင်သေးရယ်နော်။အဲ့ဒီသဘောတရားကိုတော့နားလည်ရမယ်။ဆိုတော့ဒီဟာကို6လတခါလေးရမယ်ကစီကုန်လို့မရဘူးမဟုတ်ဘူးဆိုရင်6လကျော်ဝင်ရင်လည်းဘာမှအာနိသင်လည်းရှိတော့မှာမဟုတ်ဘူးဆိုတော့ဒါကာလာလို့လေတော်တို့ဒီရေပြောင်းလို့နည်းနည်းတော့အတန်တင်းတော့ကောက်ွက်ပြီးသားတော့ဖြစ်တော့ဖြစ်သွားတာပေါ့နော်ဆိုတော့အဟာကအရေးကြီးရယ်အဲ့တော့ကို့အခန်းလေးထဲမှာဘာညာရှိရဆိုရင်လည်းပဲဒီပုံမှန်လေးပါလေးနဲ့အုပ်ထားမျိုးတွေပါလေးလုပ်လို့ရတယ်ပေါ့နော်ဆိုတော့အဟာလေးရတစ်ခုပေါ့နော်ဒီမှာကကြတော့ heat နဲ့ပြောစင်တယ်အပူရှိန်ကိုတော့အဓိကပြောစင်တယ်အပူရှိန်ဆိုတဲ့ထဲမှာဆိုရင်နေရဲ့အရှိန်အကလည်းဒါအပူရှိန်ပဲအဲမီးပူချောင်းထဲမှာရှိတဲ့အပူကလည်းအပူရှိန်ပဲပြီးတော့တို့ဓာတ်အိုးတွေနဲ့ထမင်းတွေကြော်တယ်အပူငွေတွေကြက်ဥတွေကြော်တယ်အဲ့ဒီအချိန်မှာတရှင်းရှင်းနဲ့ထွက်နေတဲ့ဒီအပူတွေကလည်းမျက်နှာဝါးတဲ့ဆိုရင်လည်းဒါလည်းအပူရှိန်ပဲဆိုတော့ဒီအပူတွေမှန်သမျှဒီတို့တို့မျက်နှာအောင်မှာနေတဲ့ဒီမယ်လနီတွေကအရန်ပျော်တာကပြီးတော့ကိုထွက်တာဒါတော့ခိုင်းပြောနေတယ်လို့ပဲဆိုတော့ဒီအပေါ်ကိုထွက်လာတာဟာဖြစ်တဲ့တူကအနေအောင်ဈေးနဲ့မတွေ့ဘူးလို့ဘယ်လိုပဲပြောပြောဒီပူနေတာဖြစ်တဲ့အပေါ်ကိုထွက်လာတာဖြစ်တဲ့အတွက်တို့တို့ဘယ်လိုပြုဆက်ရမလဲဆိုတော့ဖြစ်နိုင်ရဲ့အဲ့ဒီ exposure တွေနဲ့နည်းတစ်ထပ်နည်းအောင်လုပ်ဖို့လို့လည်းမဟင်းမချက်ဘူးလို့ပြောလို့မမရတာအဲ့တော့ဟင်းကတော့ချရမှာပဲအဲ့တော့ tips တွေအနေနဲ့ဘာလို့လုပ်ရလဲဆိုတော့တို့တို့ interview shooting channel ကြီးရှိရဲ့National Republic ကကြောင့်နာမည်ကြီးပေါ့နော်တအားပေါ်ပြလာဖြစ်တယ်အဲ့ဒီ shooting channel ကို
့ခြေခဲတက်တက်လေးကိုလည်းထည့်ထားလို့ရတယ်အဲ့တော့ဟင်းလေးပါလေးချက်ပြီးရချင်းကြရင်ဆိုမျက်နှာကိုမြန်တက်လိုက်အကုန်လုံးပြီးသွားပြီဆိုမျက်နှာကိုမြန်တက်ပြီးရတယ်ဒီအဲ့လိုခြေခဲတက်တာတွေကနေပြီးတော့ထုတ်ထားပြီးထုတ်လိုက်တဲ့အဲ့လိုမျိုးပါချက်ကိုမျက်နှာပေါ်မှာခဏလောက်အေးအောင်ခဏထားလိုက်အဲ့လိုမျိုးဆိုရင်အေးသွားတာဖြစ်တဲ့တော့ခုနကပူပြီးတော့ပူပြီးတော့ဒီအရေပြားအောက်မှာသွေးကြောလေးတွေကျဲပြီးတော့ဖြစ်နေတဲ့ဟာလေပေါ့နော်မယ်လနီနေကိုစပိုးလုပ်နေတယ်သွေးကြောလေးတွေကျဲနေတဲ့ဟာလေးကအခုဒေါက်တာတို့အေးအောင်အီလိုဗီရာကျဲသေးနေပုတ်လိုက်တဲ့အချိန်မှာသွေးကြောလေးတွေကမကျဲတော့နည်းနည်းလေးပြန်ပြီးတော့ကျုံသွားတယ်သွေးကြောလေးတွေနည်းနည်းပြန်ကျုံသွားတာဖြစ်တဲ့အတွက်ခုနကမယ်လနီလေးတွေထွက်ဖို့အရေပြားကိုဒီတင်းတိတ်အွက်ကြီးကိုဖြစ်စေမဲ့ဟာအစာကျွေးနေတဲ့ခုနသွေးကြောလေးတွေကိုပြန်ပြီးတော့ကျုံလိုက်တာဖြစ်တဲ့အတွက်တင်းတိတ်အွက်ကြီးကအရင်ကြီးမဖြစ်တော့ဒီလိုမျိုးနည်းနဲ့တော့ tips အနေနဲ့တော့သုံးလို့ရတယ်ပေါ့နော်ဆိုတော့အီလိုဗီရာဆူတဲ့ချိန်က moisturizer မဟုတ်ဘူးနော်ခုနကပူနေတဲ့ဟာကိုပဲတော်တော်ကခဏသွေးကြောလေးကျင်းနေတဲ့ဟာကိုကျင်းအောင်ခဏနေနေပဲသုံးတာဒါပေမဲ့အဟာကအေးသွားပြီးပြီးသွားပြီးကိုယ့်ရဲ့ temperature အတိုင်းပေါ့နော် skin temperature အတိုင်းဖြစ်သွားပြီးဆိုရင်တော့အာပြန်ပြီးတော့ပေါ့နော်ပြန်သိချလိုက်လို့ရပြီပြီးကိုယ့်ကို skin care လုပ်ဆရာရှိရလို့ပေါ့နော်လည်းမပေါ့လို့ရတယ်ဒါကကြောင့်တော့ heat ကိုဖြစ်ပြီးဆိုပြီး tips တွေအနေနဲ့ပေါ့တကယ်လို့ကိုယ်ကားထဲမှာရှိရဲ့ကားထဲမှာရှိရဲ့ဆိုအမြဲတမ်းပန်ကားလေးနဲ့ mini ပန်ကားလေးနဲ့အမြဲမှုန်နေတာလို့ air spray spray လေးနဲ့ဖျန်းနေရလို့မျက်နှာကိုတခုခုခူးဖြစ်နေအောင်ပေါ့နော်အဒီလိုမျိုးပုံစံနေတယ်အမြဲတမ်း view site နေလို့ဆိုတော့အဓိကခူးပူနေတဲ့အနေထားမှာမျက်နှာကဒီစစ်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 လေးဒီလိုမျိုးရှားတယ်လို့လို့ဘာဖြစ်တယ်လို့လို့အဲ့လိုမျိုးတခုခုဖြစ်တဲ့ feeling ရှိတယ်တင်းတင်းတမာတွေမှာမျက်နှာပူလာပြီးဆိုရင် flushing ဖြစ်တာပေါ့နော်အဲ့လိုမျိုးဖြစ်တဲ့အနေထားမှာဆိုရင်ဒီရေခဲနဲ့ငင်ပွတ်တာပဲဖြစ်ဖြစ်ခုန air reviewer shooting chair နဲ့လောက်တာပဲဖြစ်ဖြစ်သုံးမဟုတ်ရှူရှူရှူအဲ့ air spray ပေါ့နော်အဲ့လိုဖျန်းတာဖြစ်ဖြစ်ပန်ကာနဲ့လောက်တာပဲဖြစ်ဖြစ်အဟာလေးကတော်တော်ကြီးကိုကိုနောက်ထပ်တင်းတင်းအများကြီးထမထွက်အောင်ပေါ့နော်လက်ရှိထမထွက်အောင်ဆိုပြီးတော့လုပ်ပေးနိုင်တဲ့ tips တွေအနေနဲ့တော်တော်ကြီးကိုအတော့ဝင်တယ်ဒီမှာ sunscreen အကြောင်းပြောမယ် sunscreen က sunscreen လင်းရင် 100% cover ဖြစ်လားဆိုတာလုံးဝမဖြစ်ဘူး sunscreen ကဈေးကြီးတဲ့ဟာပဲဘယ်တော့တောင်း sunscreen ကိုတသိန်းခွဲပဲပေးပေးရပေးရ2သိန်းပဲပေးရပေးရဘာ brand ရဲ့ဖြစ်နေပေါ့နော် sunscreen ဒီ၄နာရီလောက်ပဲခန့်တယ် maximum ပေါ့နော်အဲ့တော့နောက်ထပ်၄နာရီကြာတဲ့အချိန်ကျရင်အဲ့ဒီ sunscreen ကို touch up လုပ်ဖို့ကလိုဘူးလိုအပ်တယ် touch up မလုပ်ရင်နောက်ထပ်၄နာရီကြော်တဲ့အချိန်ကျရင်ဘာမှမလိမ့်ထားသလိုပဲအဲ့တော့ဆိုပါစို့ကိုကမနက်၈နာရီမှာကိုကမျက်နှာတင်ပြီးတော့ခါရဲဆန်းချွေလိမ့်ထားတယ်နေ့လည်၁၂နာရီဆိုရင်ဘာမှမရှိတော့အဲ့ဆန်းချွေရဲ့ဖက်ကမျက်နှာပေါ်မှာမရှိတော့ဒါပေမဲ့ကိုက၁နာရီကြော်မှကိုကဝေါ်ဆိုပြီးအပြင်သွားလိုက်ပေါ့အဲ့ဒီချိန်မှဆိုရင်အေးပြဘန်းပြီးအဲ့ချိန်ကျမှမယ်လနီလေးကကပြီးတော့ကိုထွက်လာအဲ့ချိန်ကျမှတင်းတင်းအကွက်ကြီးတွေဖြစ်တာဒါပေမဲ့ကိုစိတ်ထဲမှာကကြောင့်ဟဲ့ငါမနက်ကဆန်းချွေလိမ့်ထားတယ်လေဆိုတာအဟာက for security ရတာဘရက်ကလိမ့်ထားတဲ့ဟာနေ့လည်မှာဘာမှမရှိတော့အဲ့တော့၄နိုင်ချာတစ်ခါကိုလိမ့်ပြဖို့လိုတယ်မနေ့၈နိုင်မှာလိမ့်ဖို့လိုတယ်ဒါပေမဲ့နေ့လည်း၃နိုင်မှာလိမ့်ဖို့လိုတယ်ဆင်းရှက်ဒီ၈နိုင်ရနေပြီ၄နိုင်ရအတွင်းမှာနှစ်ကြိမ်အနည်းဆုံးကိုဝင်အောင်လုပ်ဖို့လိုတယ်နှစ်အနည်းဆုံးလို့ပြောတာပေါ့နော်တကယ်လို့ကိုတင်းတိတ်ပိုင်ဆိုင်ထားတယ်ဆိုရင်နှစ်ကြိမ်ကအနည်းဆုံးပဲ၃ကြိမ်လို့၄ကြိမ်လို့၄နိုင်ပို့ကောင်းတယ်ဆိုတော့ sunscreen ရဲ့ဒီတစိမ့်ကိုပြောမယ်ဆိုရင်တော့ဒီ sunscreen အခုနောက်ပိုင်းဆိုရင်ဆန်းချွေက9000လို့1000လို့1000ခွဲလို့အဲ့လိုမျိုးနေပေါ့နော်ဈေးတော်တော်တက်တက်တောက်တောက်ကိုရတဲ့ဟာလေးရှိရဲဆိုတော့ကောင်းလားလို့မေးရင်တော့အကုန်လုံးကတော့သူ့ဈေးနဲ့သူကတော့သူ့ quality လောက်ပဲသူရတယ်1000ခွဲ quality ပြီးဘလို့မှတော့1000 quality ကိုမမီနိုင်ဘူးဒါတို့နားလည်သဘောပေါက်ထားဖို့တော့လိုတယ်တကယ်လို့ကိုက melanin ထွက်တတ်တဲ့လူဒီ melasma ရှိတတ်တဲ့လူဆိုရင်တော့ဖြစ်နိုင်နေဆိုရင်တော့အဲ့လောက်ကြီးကိုကစီမကုန်စီစဉ်မှုနည်းနည်း brand ကောင်းတဲ့ထဲကနေပြီးတော့ဝယ်စီစဉ်တယ်ဆိုတော့ဥပမာဆိုကြပါစို့ကိုက4000 5000 sunscreen ကိုဝယ်တယ်ကျန်တဲ့ skin care တွေကို investment လုပ်ရင်လည်းဖြစ်တယ်ဖြုတ်လိုက်ဟိုထိုနာတို့ serum တို့အကုန်လုံးဖြုတ်လိုက် moisturizer နဲ့ sunscreen ကိုကောင်းကောင်း invest လုပ်ရင်ကျေနပ်တယ်ဆိုတော့ကျန်တဲ့ step တွေကအလောက်မလိုဘူးပေါ့နော်ဆိုတော့ဒီ sunscreen ကိုဒီကောင်းကောင်း invest လုပ်လိုက်9000ကနေ10000ဆိုရင်တော့တော်တော်မဆိုးဘူးပေါ့နော်ဆိုတော့ဒီအရင်ကြီးကိုတင်းနေရှိနေရဆိုရင်တော့အရင်ကြီးဒီ9000 10000နဲ့ပြီတော့ဒါမှ30ချင်ပို့လာတာကကြတော့အဲ့တော့ okay 9000နဲ့3000ဆိုပါစို့အဲ့ဆိုရင်အဲ့ဒီ9000နဲ့3000ပြီလေနောက်ထပ်4နိုင်ကြာပြီဆိုတာအနည်းငယ်မရှိတော့ဘူးဆိုတော့9000နဲ့3000ကဒေါ်လာတို့ကိုကာကွယ်မှုပေးနိုင်တာ 50% လောက်ကာကွယ်မှုပေးနိုင်တယ်ဒါကကြတော့ဒေါ်လာရဲ့ personal အရာပြောပြတဲ့တိုင်းတာချက်တစ်ခုပေါ့နော် 50% ဆိုတာ research ရဲ့အရာလည်းမဟုတ်ဘူးဒေါ်လာရဲ့ own experience အရာလည်းပြောတာဆိုတော့50%လောက်ပဲ sunscreen ကကာကွယ်ပေးနိုင်တယ်
အဲ့တော့ဗနက်ရှင်းနိုင်မှာလိမ့်နေဆန်းချွင်ဒီအဲ့ဒီ 50% တောင်မှနောက်12နိုင်ကြတဲ့ချိန်ကြရင်လုံးဝအာနိသင်မရှိတော့အဲ့တော့အဲ့ဒီ 50% ကိုထပ်ပြီးတော့ကာကွယ်နိုင်အောင်တော့12နိုင်မှာထပ်လိုက်ရတာအဲ့ဒီသဘောတရားအဲ့တော့ကျန်တဲ့ 50% ဟာဘာလို့ရလဲဆိုတော့အပြင်သွားတဲ့ချိန်ကြရင်အုတ်ထုတ်ဆောင်ရတယ်ထီဆောင်ရတယ်ဆန်ဂလာစစ်ပို့ရတယ်ပြီးတော့အမြဲစပရေးပြီးဖျက်နေရတယ်ထီးရီဆောင်နေရတယ်တော်တော်ကပြောနေတာဒီတင်းတင်းထွက်နေတဲ့လူတွေတော့ကိုအထူးသဖြင့်ဟိုရေခွေတယ်ပြီးတော့တင်းတင်းတက်တက်လုံးမထွက်ချင်တဲ့လူတွေအရင်ဟိုဂျူတော့အောင်ကြောက်တဲ့လူတွေကိုရေခွေတယ်အဲ့လောက်ထိကိုတော်တော်တို့ pigmentation ကိုကာကွယ်မှုလုပ်နေတယ်ဆိုတော့ကိုယ့်ရဲ့အပြုမူနေထိုင်တဲ့တအားကိုအရေးပါတယ်ကျန်တဲ့90%ကတချို့တွေကကလေးချောင်းကျွာတယ်ကလေးချောင်းကျွာတော့ဘာဖြစ်လဲဆိုကလေးချောင်းမစင်းခင်ကနေရနေပြီးတော့ဆောဆောပေါ့နော်သူတို့ထီးလေးနဲ့ကြောင်းချီမှာသွားဆောက်တယ်အဲ့ဒီအချိန်မှရင်ဟိုထီးလေးနဲ့စောင့်နေဆိုတာကောင်းတယ်ဒါပေမဲ့နေရဲ့အချိန်တခုပါရှိတယ်အဲ့ဒီနေရဲ့အချိန်ကတော့တို့ရဲ့ဒီမန်နေအောက်ကိုအနေနဲ့များကဒီမန်နေကိုထွက်စေတယ်ဆိုအဟလေးကိုလည်းတည်ထားဖို့လိုတယ်အဲ့တော့ဒီချီးတွေအုတ်ထုတ်တွေစောင်းတာကမှဟိုတော်သိမ့်အောင်လည်းရှိတယ်ဆိုတော့ဆန်ချွေတခုတည်းတည်းလည်းပဲဆန်ချွေတခုလည်းဈေးကြီးတာတုံးပြီးတော့လေဒေါက်တာတို့ကစိတ်ကြီးဝင်နေလို့လည်းမရဘူးဒေါက်တာတို့ရဲ့ protection ပြည့်ဝလို့လေ sunglasses တက်တာအုတ်ထုတ်ဆောင်တာဒီထီဆောင်တာပြီးတော့တခုအင်ဂျီအဖြူဝတ်တာအင်ဂျီဖြူလက်ရှိအမြဲတမ်းဝတ်တာအပြင်သွားတာနဲ့ကိုယ်ကိုအဲ့ဒီအကျင့်ကိုလုံထားဖို့လိုတယ်ဆိုတော့အဲ့ဒီအကျင့်ကကြောင့်တဖြည်းဖြည်းနဲ့ habit ဆုံးလာတဲ့ချိန်ကြရင်တော့တော်တော်ကြီးကိုတော့အဆင်ပြေလာနိုင်မယ်ပေါ့နော်ဆိုတော့ဒီဗီဒီယိုမှာဒီအပိုင်းလေးမှာပြောချင်တာကကြတော့ sunscreen တခုတည်းဒီလုံးဝမလုံတော့ဘူးဈေးကောင်းတဲ့ sunscreen ကိုလိမ့်တာတော့မှ 50% လောက်ပဲတော်တော်ကိုကာကွယ်ပေးတယ်အဲ့တော့နောက်ထပ် 50% ကိုကာကွယ်ဖို့တော့ကကြတော့တော်တော်ရဲ့ဒီဗီဒီယိုနေထိုင်နေ view site တဲ့ဟာတွေအများကြီးကိုပါတယ်အခုပိုင်းမှာကကြတော့ active ingredients ကြီးနဲ့ပြောပြသွားမယ်ဆိုတော့ skin care ထဲမှာဗာလိရမှာလေဆိုပြီးတော့ဆိုတော့ skin lightening agent တွေအများကြီးရှိတယ် skin lightening agent ဆိုတော့အခုကျွန်တော်တို့ melanin တွေထွက်လာတယ် melanin တွေထွက်လာချိန်ကျ melanin ကိုထွက်စေတဲ့အကြောင်းရင်းတွေအများကြီးရှိတယ်အဲ့ melanin ကို support လုပ်တဲ့ဒီအနောက်ကသွေးကြောလေးတွေအမြင်လေးတွေထွက်လာတယ်ပူလို့လေဆိုတော့အဲ့ဒီသွေးကြောလေးတွေကိုပြန်ပြီးပိတ်စေတဲ့ဆေးလေးတွေကျွန်တော်တို့ပြန်သုံးရတယ်ပြီးတော့တော့ခုကဒီမဲစေတဲ့အကောင်လေးတွေကိုထွက်လာတဲ့ဟာအုံကြွားလာတဲ့ဟာတွေကိုပြန်ပြီးတော့ငြိမ်သွားအောင်ဝတ်သွားအောင်ပေါ့နော်ပစ္စည်းမျိုးမျိုး ingredient အမျိုးမျိုးရှိတယ်။အဟာလေးတွေကဘာကြီးလဲဆိုတော့ vitamin C ပါတယ် ,coq acid ပါတယ်ပြီးတော့ forever ingredient ပါတယ်။ပြီးတော့တော့ glycolic ပေါ့နော် ASA alpha hydroxy acid ထဲမှာပင် glycolic ပေါ့နော်အထူးအဟာလေးတွေပါတယ်။ဆိုတော့ဒါတွေကကျတော့တို့ widely use လုပ်နေတဲ့ဟာတွေပေါ့နော်။အဲဆိုတော့ niacinamide ကကျတော့အများကြီးတော့မသက်သာစေဘူး။လေးလေးပဲပေါ့နော်။အဲဆို raw အလောက်တော့မရှိဘူး melanin ပါဒီ melasma ထဲမှာပါကြတော့ပြီးတော့နောက်တစ်ခုကကျတော့တို့ဘာသုံးလဲအခုနောက်ပိုင်းဆို tranexamic acid တွေသုံးလာတယ်။ဒါ latest trend တွေပေါ့နော်။အဲဆိုဒီ active ingredient တွေမှာ tranexamic acid တွေလည်းတော်တော်လေးကိုကောင်းတဲ့ theme ပါလာတယ်။အဲနောက်ပိုင်းဆိုရင်တို့ကဒီ oral taking theme မှာဆိုရင်ဒီ prescription လုပ်တဲ့ချိန်ကြရင်ဆိုရင် tranexamic acid တွေနဲ့ mix လုပ်ပြီးတော့သုံးလဲဆိုရင်လည်း good feedback တွေလည်းတို့ရရမျိုးလေးတွေ့ရင်ပြီးတော့တို့က active ingredient တွေမှာနာမည်ကြီးနေတာတွေကဘာလဲဆိုတော့steroid ကိုလိမ့်လိုက်တာနဲ့ယူပြစ်တလို့ကိုတင်းတင်းကပါသွားတာအဲ့တော့ကိုက product ကောင်းကောင်းထုတ်ချင်တယ်အခုနောက်ပိုင်းဆိုရင် product တွေတော်တော်များများပေါ့နော် brand တွေတွေ့မှုမှာပေါ့ဒီ brand ကြီးကိုဒီကျဆလိုက်ပဲတော့တင်းတင်းတွေတပတ်တွေနှစ်ပတ်တွေကိုပါသွားတာရေပြားတွေကိုလင်းသွားတာအဲ့လိုမျိုးပုံစံဆိုအဲ့ brand ကတော့ steroid ပါတာဆိုတော့အဲ့ဒီ steroid ကဒီ lightening ကိုဖြစ်စေတယ်ဒီတင်းတဲ့ကိုပါသွားစေတာဒီမဲနေတဲ့ဟာကိုပါသွားစေအဟာကြောင့် steroid ထည့်ထားတဲ့ skin care တွေတအားကိုကိုရောင်းလို့ကောင်းလာဒါပေမဲ့အဲ့ဒီ steroid abuse လုပ်တဲ့ချိန်ကြရင်မမျောလင့်ထားတဲ့အရေးပြဆိုးရိုးတွေရောကျန်းမာရေးချိန်ကြီးတွေအများကြီးကိုဆိုးရိုးတွေတန်းစီပြီးတော့ကိုဖြစ်တာဆိုတော့အဲ့ဒီ steroid ကိုကျွန်တော်တို့အရင်ကြောက်နေအဲ့တော့ best skin care ထဲမှာ steroid ပါလဲမပါဘူးလဲဆိုတာကြောင့်တော့တော့မေးတာထက်စာရင်ကိုလည်း Facebook တောင်းနေရပဲเนาะ social media တောင်းနေရပဲဆိုတော့နားဆွင့်ပြီးတော့နားထောင်เนาะဟိုဟာနားဆွင့်ပြီးတော့နားထောင်ဘယ်ဒီစိတ်တွေမတုံးနေဘူးဆိုတော့ကိုဟာကိုလိုက်ပြီးတော့ရှာဖွေစီချင်တယ်เนาะအဲ့ဒီ brand တွေကိုတိုက်ပြီးတော့မတုံးねအရန်အနေရဲ့မြရတယ်ဆိုတော့ပြီးတော့နောက်တစ်ခုကကျတော့ steroid ကဒီ melasma တွေကိုပျောက်စေတဲ့လိမ့်စေးတွေရှိတယ်လိမ့်စေးတွေပေါ့เนาะအဲ့တော့လိမ့်စေးတွေမှန်တယ်냐တင်းနေလိမ့်စေးလို့ပြောတဲ့မှန်တယ်냐အနေနဲ့များကသူ့ရဲ့ label ထဲမှာကကြတော့ main ingredients ကိုထည့်ထားများတယ်ဥပမာ alpha arbutin တို့ coq acid တို့ vitamin c တို့တကယ် main ingredients ကိုထည့်ထားတယ်ဒါပေ
မဲ့တချို့တက်စိတ်တွေကကျတော့ရောင်ကောင်းစီစဉ်လို့မှဖြစ်လဲဆိုနည်းနည်းပါးပါးလေးစတီရိုက်လေးထည့်ထားမျိုးတွေရှိတတ်တယ်။အဲဆိုတော့ဒါပေမဲ့အဲစတီရိုက်ထည့်ထားကိုဘယ်သူမှတော့လေဘယ်ထဲမှာပဲထည့်ထားမလဲဒီနော်။ဆိုတော့အနည်းနဲ့များကဒီလိုမျိုးtricks တွေရောရှိရပေါ့။ဆိုတော့အဲတချို့ဆေးအတောက်တွေကကျတော့လေပုံမွင့်လေးလေးကိုပြောထားပြီးသားစတီရိုက်ပါတယ်steroid အမျိုးအစားတစ်ခုပါတယ် tretinoin ပါတယ်ပြီးတော့နောက်တစ်ခုကကြတော့ဒီ lightening agent တစ်ခုပါတယ် so combine လုပ်ထားတဲ့ဒီလိမ့်စည်းတွေလည်းရှိရယ် so ဆေးဆိုင်တွေမှာအများကြီးကိုဝယ်လို့ရတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီ combine ပါတဲ့ဟာကိုရေရှည်လိမ့်တဲ့အချိန်မှာကြာရင်ပျောက်တော့ပျောက်တယ်ဒါပေမဲ့တစ်နှစ်နှစ်နှစ်လောက်ကြာသွားတဲ့အချိန်မှာအဲဒီ steroid ရဲ့ residue ကြီးကပြန်ထွက်လာတာမျိုးအဲ့လိုမျိုးဖြစ်လာတာပေါ့ပြီးတော့နောက်တစ်ခုကကျတော့ဟိုက်ဒရိုကွီနိုန်ဆိုတဲ့ဟာကရှိတယ်ဟိုက်ဒရိုကွီနိုန်ကဟိုအရင်တုန်းကကျတော့ကျွန်တော်တို့ over the counter မှာဝယ်လို့ရတယ်ဒါပေမဲ့အခုနောက်ပိုင်းမှာ over the counter မှာဝယ်လို့မရတော့ steroid prescribe လုပ်လို့ prescribe ပဲလုပ်လို့ရတော့တယ်ဆိုဟိုက်ဒရိုကွီနိုန်ဆိုရင်တော်တော်ကြီးကိုကောင်းတဲ့ဆေးထဲမှာပါတယ်ပေါ့နော်လုံးဝလက်လွတ်လို့မရတဲ့ဆေးထဲမှာပါဒါပေမဲ့ဘာဖြစ်သွားလဲဆိုတော့အဲ့ဒီရဲ့ side effect ကရှိတယ်သူ side effect ကလိမ့်ကကြာလေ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 ပုံပုံပြီးတော့မဲလေပေါ့နော်အဲ့တော့ဒီ hydroquinone ကို patient ရဲ့လက်ထဲကိုရောက်သွားပြီဆိုရင် patient နေရာကြတော့တော်တော်များများကကြတော့ဒါကိုဂိုင်းလိုက်တာနဲ့ဟိုပေါ့ဟာတလားတွေမှာတက်တာပါပြီဆိုရင်သူတို့ပျော်ပြီးတော့ဟိုအဲ့ဒီဆေးကောင်းတယ်ဆိုပြီးထပ်ပြီးတော့တော့ဝယ်ပြီးတော့ဟိုထပ်ပြီးတော့တောက်လျှောက်လိမ့်ကြအမျိုးတွေရှိတယ်အဲ့တော့နောက်ပိုင်းမှာ over the counter မှာပိတ်လိုက်တယ်သူလည်းအဲ့လိုမျိုးပုံစံပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ဒီဟာတွေကနောက်ပိုင်းကျတော့ဆရာဝန်ကြီးရဲ့ prescription နဲ့ပဲတွားလို့ရတဲ့အနေအထားတွေထဲမှာဖြစ်သွားတယ်ပေါ့နော်ဒါကကျတော့ဘူးသူထားအနေနဲ့ပေါ့နော်ဆိုတော့ပြီးတော့တစ်ခုကကျတော့ tretinoin tretinoin ကကျတော့နောက်ပိုင်း anti aging product အနေနဲ့ဟိုပို့ပါလာတယ်ဒါပေမဲ့ tretinoin ကိုတော့ဒါတာကလိမ့်ဖို့မတိုက်တော့ဘူးဆရာဝန် prescribe လုပ်မှာပဲလိမ့်စင်ချင်တယ်ပေါ့နော်ဘာလို့လဲဆိုတော့ tretinoin ကကောင်းတော့ကောင်းပေမဲ့အရန်ခြောက်တာလို့ irritation ဖြစ်တာလို့လုံးဝမခံနိုင်လောက်အောင်လေအဲ့လို skin flushing ဖြစ်တာဒီ photo sensitivity အရန်မျက်နှာမျိုးတွေဖြစ်တယ်ဆိုတော့retinol တို့တောင်မှမသုံးဘူးတဲ့လူလေး beginner တွေဆိုရင်တော့ကျွန်တော် tretinoin လိမ့်ဖို့လုံးဝကိုမတိုက်တော့ဘူးပေါ့နော်ဆိုတော့ခုနက ingredients တွေကိုတော့ကောင်းတာရောမကောင်းတာရောဘလို့ဖြစ်ဖြစ်နေတာရောအဟာလေးတွေကိုဘုဒ္ဓတအနေနဲ့ရသွားမယ်လို့မျှော်လင့်တယ်တကယ်လို့ skin care ထဲမှာဘာရွေးရမှန်းမှန်းလည်းမသိ skin care product တစ်ခုပါ냐ရွေးပေးမရွေးတတ်ဘူးပေါ့နော်အများကြီးပဲတော့မဟုတ် skin careမလိမ့်ဘူးဒီလိမ့်စေးပဲလိမ့်မယ်ဗာလဲရမှာလဲသို့မဟုတ်ဒီတောက်စီတောက်မယ်မသောက်ရမှာလဲအဲလိုမျိုးတိုင်းမင်းဆိုသိကျင်နေဆိုရင်ကြတော့ဆရာဝန်တဲ့တိုင်းမင်းမှာ aesthetic surgeon သို့မဟုတ် dermatologist တွေစီမှာအရေးပါဆရာဝန်တွေစီကိုသွားပါကိုယ့်ဟာကိုကြိတ်ပြီးတော့ကောင်းမွန်ရတာတွေမလုံးနဲ့ပေါ့နော်ခုနကတော့ချပြတာတွေအားကြတော့ဒါ knowledge အနေနဲ့ချပြတာဒီရဲ့ lightening agent တွေအကုန်လုံးကသူ့ရဲ့ duration တစ်ခုရှိတယ်သူ့ရဲ့အချိန်ထဲမှာပဲသုံးရမျိုးတွေရှိတယ်ကျော်သွားတဲ့အချိန်ကြာရင်မလို့ side effect တွေများမျိုး side effect တွေဖြစ်လာမျိုးတွေရတော့ရှိရဆိုဆရာဝန်နဲ့ပဲပြပါအဲဆို aesthetic surgeon တွေမှာဒီပြီးတော့ဒီ dermatologist တွေဘယ်လိုကူးကြလဲပေါ့ကူးတဲ့နည်းလေးကျွန်တော်ပြောပြမယ်အဲ့တော့လိမ့်စေးနဲ့ကူးရဲအတောက်စေးနဲ့ကူးရဲ treatment procedure တွေထဲမှာဆိုရင် laser treatment ရှိမယ် chemical peeling treatment ရှိရှိမယ်ပြီးတော့နောက်တစ်ခုကကျတော့ booster လေးရှိရချို့ကျတော့ drip ချိတ်ထားလေးရှိရပေါ့နော်ဆိုတော့အမျိုးမျိုးပဲအခုနောက်ပိုင်းမှာဆိုရင် micro needling off ဆိုတဲ့ technology လေးပါထပ်ထွက်လာတယ်laser ထဲမှာတောင်က laser set အမျိုးမျိုးရှိရတော့လို့မှဆို anti laser ရှိရ pico laser ရှိရဆိုတော့သူ့ဟာနဲ့သူကတော့ range ကတော့အကြီးအကြီးပဲဆိုတော့ဒါတွေကကျတော့ဆံဝင်ရဲ့လက်ထဲမှာရောက်သွားတာဖြစ်တဲ့တွေ့ဒါတော့ကျတော့ဆံဝင်အပိုင်းဖြစ်သွားတာပေါ့နော်အဲ့ဒီခါတွေအကုန်လုံးကိုလာလာနဲ့ melasma လာလာနဲ့ဒီလိုဒီလိုနှက်ချင်ပြီးကုတာမျိုးတော့မဟုတ်ဘူးခုနကတော့ဟိုအရှိမပြောခဲ့တဲ့လိုပဲအဲဒီ pattern တွေကိုဒီ layer လေးတွေကိုကြည့်နေအပေါ်မှာလားအောက်မှာလားပြီးတော့တော့ mix layer ဖြစ်နေရလားအဲ့ဒီပုံမှာမူတည်ပြီးတော့သူတို့ရဲ့ treatment pattern လေးတွေ treatment လေးတွေကွဲသွားတာမျိုးတွေတော့ရှိရပေါ့နော်ဆိုတော့ဒီ treatment တွေကကျတော့ laser တို့ micro needling off တို့ peeling လို့ကကြတော့တစ်ချိန်နဲ့တက်တာလားဆိုတော့တစ်ချိန်နဲ့လုံးဝမတက်တာဘူးသူက section နဲ့အချိန်ချင်းသွားရမျိုးရှိရဲ section နဲ့ဆိုရင်ကြတော့ဒီလိုပေါ့နော်နှစ်ပတ်တစ်ခါချိန်နေရှိုးကြတော့လည်းတစ်လတစ်ခါပြန်ချိန်နေပေါ့နော်ဒီလိုမျိုးခဏခဏသွားတယ်ပြီးတော့တက်တာအောင်ပါတဲ့အနေအထားတစ်ခုကိုဆရာဝန်နဲ့ပြန်ပြန်ပြီးတော့ပြရတယ်ဒါပေမဲ့ဂျာထဲမှာလည်းကိုယ်နဲ့ကိုဟို skin care လိမ့်နေဖို့အတွက်လိမ့်စေးလိမ့်နေဖို့အတွက်ကိုဆရာဝန်နဲ့ကိုပြန်တိုင်ပြရတယ်ဥပမာပေါ့ဆရာဝန်နဲ့တစ်လတစ်ခါပဲတွေ့မယ်ဆိုရင်ဂျန်နဲ့28ရက်ဂျာထဲမှာကကိုယ်နဲ့ကို skin care နဲ့ကို lifestyle change တွေကိုယ်နဲ့ကိုနေနေရမျိုးလေးရှိရလေဆိုတော့ဒီဂျာထဲမှာဘယ်လိုနေရမလဲဆိုတာကိုကြာတော့လေကိုပြရဆရာဝန်နဲ့ဒီချာတိုင်ပြီးလို့ရတယ်အခုဆိုရင်လည်းတော့ဗီဒီယိုရှိရဆိုရင်တော့ဗီဒီယိုကနေပြီးတော့အချိန်မှအများကြီးပဲပြောပြထားတာဘယ်လိုနေရမလဲအားလေးလေးသိချာliner view size တော်တော်ကြီးကိုဒီဗီဒီယိုက compact ဖြစ်တယ်ပေါ့နော်တော်တော်လုံလောက်တယ်ကိုရဲ့ပြုမူနေတာ live တာနေပျောက်မှုတော့ကကြတော့ပေါ့နော်
ဆိုတော့ဒီ treatment တွေကကြတော့အမျိုးမျိုးရှိရပါတော့သူဟာနဲ့သူတော့ကောင်းတယ်ဆိုတော့ conclusion အနေနဲ့ကကြတော့ဒီတောက်ဆေးတွေလိမ့်ဆေးတွေဒီ treatment တွေယူလိုက်တော့ okay လားပျောက်သွားပြီလားဆိုရင် yes ပျောက်တယ်ဒါပေမဲ့ပြန်ဖြစ်တယ်ဟိုးအရှင်မတော်ပြောခဲ့သလိုမျိုးပဲဖြစ်စေတဲ့အကြောင်းရင်းတွေကိုကိုကထပ်ပံတယ်လဲလဲကျွန်းတော့နေသေးတဲ့ရွေးကဒီလိမ့်ဆေးတွေလည်းကိုကင်နိုင်မှာမဟုတ်တောက်ဆေးတွေလည်းကိုကင်နိုင်မှာမဟုတ် treatment တွေလည်းကင်နိုင်မှာမဟုတ်သိန်း20ပဲကုန်ကုန်သိန်း30ပဲကုန်ကုန် treatment တွေဘလောက်ပဲ invest လုပ်လို့ဖြစ်စေတဲ့အကြောင်းရင်းတွေကိုကိုစက်ပြီးတော့ကျူးလွန်နေသေးတဲ့ရွေးကကြတော့ကျွန်တော်တို့ကစက်ပြီးတော့ဖြစ်နေပါပဲအဲ့ဟာလေးကိုသိထားဖို့လိုတယ်တကယ်လို့ကိုက pregnancy ဖြစ်နေတယ် menopause ဖြစ်သွားတယ်အဲ့လိုမျိုးအနေထားကြောင်းဖြစ်သွားတယ်ဆိုရင်တော့ menopause ဆိုရင်တော့ menopause နောက်ပိုင်းဆိုရင်တော့ကျွန်တော်တို့က treatment ကိုကောင်းကောင်းပေးလို့ရတယ်သူတို့ကကြတော့ treatment ကိုအားကိုးပြီးတော့ကိုသွားတာမျိုးပေါ့နော်တော် treatment လုပ်လိုက်ရင်ဆိုတော့တော်တော်ကြီးကို maintain လုပ်ထားတယ်အနေထားလေးနဲ့သွားကြတယ်ပေါ့နော်ဆိုတော့ဒီဗီဒီယိုကနေပြီးတော့အများကြီးကိုရရှိမယ်လို့ညွှန်လင်းနေတယ်ဒေါက်တာတော်ကြီးကိုစုံစုံစီစီပြောထားရပေါ့နော်ဒေါက်တာအခုပြောရတာလေ knowledge sharing တော့ဟာလည်းအရင်အားရတယ်အဲဒီကြီးနေရဲ့လူလည်းတော်တော်ကြီးကိုစိတ်ကျေနပ်မှုရှိမယ်လို့ညွှန်လင်းနေတယ်ဆိုတော့ဒီလိုမျိုးဗီဒီယိုလေးတွေကိုတီးဖို့အတွက်ဆိုရင်ဒေါက်တာရဲ့ဒီ YouTube channel ကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ထားဖို့လိုမယ်ပြီးတော့ notification bell တွေလည်းပြီးထားဖို့လိုလိမ့်မယ်တကယ်လို့ဒေါက်တာရဲ့ဗီဒီယိုကတကယ်တမ်းအကျိုးရှိရဲ့ဆိုတကယ်တမ်းအကျိုးရှိသွားတယ်သိချင်လဲဆိုရင်တော့ကိုယ့်ရဲ့တငယ်ချင်းလေးကိုလည်း sharing လုပ်ပေးဖို့မမေ့ပါနဲ့ပြီးတော့ comment တွေလည်းပြီးခဲ့လို့ရတယ် like button လေးကိုလည်းပြီးခဲ့လို့ရတယ်ကျေးဇူးအများကြီးတပါ့